ရခိုင်ပြည်နယ်အခြေအနေနဲ့ပတ်သက်ပြီးပြည်တွင်းပြည်ပပညာရှင်တွေရဲ့အမြင်ချင်းဖလှယ်တဲ့ရခိုင်ပြည်နယ်အရေးဆွေးနွေးမှုမှအဖြေရှာခေါင်းစဉ်နဲ့စကားဝိုင်းဆွေးနွေးပွဲကိုစက်တင်ဘာလ9ရက်နေ့ကရန်ကုန်မြို့ရှိခန္ဓမာဟိုးစေးမှာပြုလုပ်ခဲ့ပါတယ်။အဲဒီဆွေးနွေးပွဲကိုမြဝတီမီဒီယာဂရုကတာဝန်ယူစီစဉ်ဆောင်ရွက်ခဲ့တာဖြစ်ပြီးနိုင်ငံတကာရေးရာသုတေသီဥက္ကဋ္ဌလှိုင်းနဲ့ပြင်သစ်နိုင်ငံအရှေ့တိုင်းပညာရပ်များသုတေသနဌာနကဒေါက်တာဂျက်ပီလိုက်တာတို့ကဥဆောင်ဆွေးနွေးခဲ့လို့သိရပါတယ်။အဲဒီလိုဆွေးနွေးရမှာတော့ရခိုင်ပြည်နယ်အခြေအနေနဲ့ပတ်သက်ပြီးရိုဟင်ဂျာအမည်ပေါ်ပေါက်လာပုံပြဿနာဖြစ်ပွားရတဲ့အကြောင်းရင်းတွေလူဝင်မှုနဲ့နိုင်ငံသားဖြစ်မှုရခိုင်အရေးမှာပြင်ပကပါဝင်ပတ်သက်မှုအခြားအာဆီယံနိုင်ငံတွေနဲ့ဆက်ဆံရေးပြဿနာကိုဘယ်လိုဖြေရှင်းနိုင်မလဲအစားရှိတဲ့အခမ်းကဏ္ဍတွေကိုဆွေးနွေးခဲ့တယ်လို့ဦးဆောင်ဆွေးနွေးသူဖြစ်တဲ့နိုင်ငံတကာရေးရာသုတေသီဥက္ကဋ္ဌလှိုင်းကအခုလိုပြောပါတယ်။အဓိကကတော့နိုင်ငံတကာပညာရှင်ပေါ့နော်။နောက်မြန်မာဘက်ကပညာရှင်တွေအမြင်ချင်းဖလှယ်တာပေါ့။အဲ့တော့နိုင်ငံတကာဘက်ကနေပြီးဒီရခိုင်ကိစ္စနဲ့ပတ်သက်ပြီးတော့သူတို့ရဲ့အမြင်တွေမြန်မာဘက်ကလည်းကိုခန်းစားနေရတဲ့မြန်မာဘက်ကအမြင်တွေအဲ့ဒီမှာအဓိကအခန်းကဏ္ဍကြီး၅ခု၆ခုလောက်ပေါ့ဒီရိုဟင်ဂျာဆိုတဲ့အမည်ရဲ့ပေါ်ပေါက်လာပုံနေနဲ့သူ့ရဲ့ဘာတွေပေါ့တက်ရောက်မှုတွေနောက်ပြီးတော့မှဟိုအရင်ကအကြောင်းရင်းတွေနောက်ပြီးတော့မှလူဝင်မှုနဲ့နိုင်ငံသားဖြစ်မှုပြဿနာပေါ့နော်နောက်ပြီးတော့မှဒီဟိုပေါ့ဟိုအာဆီယံပေါ်မှာဘယ်လိုတက်ရောက်မှုတွေရှိသလဲနောက်ပြည်ပနေပြီးတော့ဒီပြဿနာပေါ်မှာဘယ်လိုတက်ရောက်မှုတွေပါဝင်ပတ်သက်မှုရှိနေတယ်ဒါတွေကိုဘယ်လိုကင်ထွက်ဖြေရှင်းရမလဲဆိုတော့အဓိကကတော့မြန်မာဘက်ကတော့မြန်မာစကောလာအနေနဲ့ကျွန်တော်တို့တွေ့ကြုံနေရတဲ့အပြင်ဘက်ကတိတ်ပြီးတော့မှမပေါ်ပြတဲ့တကယ်အဖြစ်မှန်ကိုယ့်ရဲ့ဟိုတိုင်းသူပြည်သားတွေပေါ့နော်ရခိုင်ဘက်ကညီကိုတွေခံစားနေရတဲ့အခြေအနေလေးတွေကိုနိုင်ငံတကာအနေပြီးတော့မှပို့ပြီးတော့မှသိရှိလာအောင်ကျွန်တော်ပြောခဲ့တဲ့အမှန်တရားဆိုတော့ဘယ်နှဘက်ရှိပါလဲတဖက်ထဲနဲ့ကြည့်ပြီးတော့မှဒါကိုသုံးသပ်လို့မရဘူး။အမှန်တရားကိုပြပြဆုံဆုံသိမှာပဲ။ဒါကိုဖြည့်ရှင်းမလဲဆိုတာဘယ်လိုဖြည့်ရှင်းမလဲဆိုတာမှန်ကန်တဲ့ဆုံးဖြတ်ချက်ကိုချနိုင်မှာဖြစ်တယ်။ဒါကြောင့်မလို့နိုင်ငံတကာကိုရောပေါ့နော်။ဒီသတင်းအချက်လက်ကလေးဒါလေးတွေပေးချင်တာဖြစ်ပါတယ်။အဲ့တော့ပထမဆုံးအနေနဲ့ကတော့ဒီကပြင်ဘက်နဲ့ပြည်တွင်းနဲ့ပေါ့နော်။အမြင်ချင်းဒါဖလင်းနိုင်တဲ့မြန်မာနိုင်ငံအတွင်းမှာတော့ဒါပထမဆုံးပွဲလေးဖြစ်ပါတယ်။အဲ့တော့ထွက်လာတဲ့ရလက်ကလည်းပဲနှစ်ဘက်စလုံးကမြင်ရတတ်တာပြောတော့ကြတယ်ခြေနဲ့ဆရာလည်းကောင်းပါလားဆိုတော့ကျွန်တော်တို့အနေနဲ့တော့ဒီပြောကိုဒါခြေနဲ့အားရမရှိပါဘူးဆိုတော့ပြောပြတယ်ဒါအပြင်ရခိုင်ပြည်နယ်အခြေအနေဟာရှုပ်ထွေးတဲ့အတွက်ဆက်စင်းကြီးပြီးသွားနိုင်တဲ့အဖြစ်ဆိုတာကိုတော့မရရှိနိုင်ပေ။ဗတ်ပေါင်းဆောင်ကနေစဉ်းစားပြီးမဟာဗျူဟာချဖို့လိုသလိုရေတိုရေလက်ရေရှည်လုပ်ရမယ့်လုပ်ငန်းတွေကအများကြီးရှိတဲ့အပြင်နိုင်ငံတကာအဖွဲ့အစည်းတွေနိုင်ငံတကာသတင်းမီဒီယာတွေအနေနဲ့လည်းမျက်မျှတတနဲ့နှစ်ဖက်စလုံးကိုရိုးရိုးသားသားစေရနာအမှန်နဲ့ကူညီကြဖို့လိုတယ်လို့လည်းဥက္ကဋ္ဌလှိုင်းကအခုလိုတိုက်တွန်းပြောဆိုခဲ့ပါတယ်။ဒီကိစ္စရဲ့တိတ်ပြီးတော့မှရှုပ်ထွေးတဲ့အတွက်ကြောင့်ဆက်စင်းကြီးပြီးသွားနိုင်တဲ့ဖြေဆိုတော့မရှိနိုင်ဘူး။ဒါကြောင့်မလို့ဘက်ပေါင်းစုံကနေစဉ်းစားပြီးတော့မှမဟာပြူဟာချဖို့လိုတယ်။ရေတို့ရေလက်ရေရှည်ပေါ့နော်။လိုအပ်မဲ့လုပ်ငန်းတွေအများကြီးပဲကျွန်တော်ရဲ့ဘာထဲမှာလည်းပါပါတယ်။အဲ့ဒါအပြင်ကိုယ်ကနိုင်ငံတကာအဖွဲ့အစည်းတွေနိုင်ငံတကာသတင်းမီဒီယာတွေအလုံးမျက်မျက်တတနဲ့နှစ်ဖက်စလုံးကိုဒီရိုးရိုးသားသားပေါ့နော်။ဒီစေနာအမှန်နဲ့ပူညီကြဖို့ပေါ့နော်။ဒါမျိုးလေးကိုပဲကျွန်တော်တိုက်တွန်းခဲ့တာဖြစ်တယ်။ရခိုင်ပြည်နယ်အခြေအနေကိုဖြေရှင်းဖို့ရခိုင်ပြည်နယ်ဟာအစင်းရဲဆုံးပြည်နယ်ဖြစ်တဲ့အတွက်စီးပွားရေးတိုးတက်အောင်လှုပ်ဆောင်မှုစက်မှုလက်မှုလုပ်ငန်းတွေအလုပ်အကိုင်းအခွင့်အလမ်းတွေရအောင်ဖန်တီးပေးမှုတွေလှုပ်ဆောင်ရမှာဖြစ်ပြီးဘဝလုံခြုံမှုရှိအောင်ဆောင်ရွက်ပေးရမှာဖြစ်တယ်လို့လည်းဆွေးနွေးပွဲမှာပါဝင်ဆွေးနွေးခဲ့သူဒေါက်တာအေးချမ်းကအခုလိုပြောပါတယ်အမိသားကြီးပဲရခိုင်ပြည်နယ်ကအစင်းရဲဆုံးပြည်နယ်ဖြစ်နေတယ်စီးပွားရေးတိုးတက်အောင်လုပ်ရမယ်လို့လူတွေထမင်းမဝဘူးထမင်းမဝတော့နေလို့မရဘူးဒီနေရာမှာနေလို့မရတဲ့ခါကျတော့ရိုးတရထွက်လို့တယ်မလေးရှားထွက်လို့တယ်ပေါ်မှာကရှင်ပြည်နယ်ဖားကမှာသွားပြီးကြောက်တူးကြတယ်ရခိုင်ပြည်မှာအခုယောက်ျားထလုံးမမယောက်ျားဆိုတော့သိမရှိဘူးအမသားချရတော့မိမတွေကမသားချနေတယ်အဲ့တော့အလောက်ကြီး labor shortage ဖြစ်နေတဲ့အတိုင်းကြီးဒါကိုစီးပွားရေးတိုးတက်အောင်လုပ်ပေးရမှာပေါ့ပြုလုပ်ခဲ့တဲ့ဆွေးနွေးပွဲဟာမြန်မာနိုင်ငံမှာရခိုင်ပြည်နယ်အရေးနဲ့ပတ်သက်ပြီးပြည်တွင်းနဲ့ပြည်ပပညာရှင်တွေအမြင်ချင်းဖလှယ်တဲ့ပထမဆုံးဆွေးနွေးပွဲဖြစ်ပြီးဆွေးနွေးပွဲမှာတော့ပြည်တွင်းပြည်ပကပညာရှင်တွေဘင်္ဂလားဒေ့ရှ်နိုင်ငံရဲ့မြန်မာနိုင်ငံဆိုင်ရာစစ်တမ်းမှုနဲ့ရခိုင်ပြည်နယ်အရေးစိတ်ပါဝင်စားသူတွေကတက်ရောက်ဆွေးနွေးခဲ့ကြတယ်လို့သိရပါဗျာ။